ตัวไม่ตีไม่ตาลีรอตะชู่ ปริตัต ดิบ่แจ่ปู่ม้าล่ะนะกูเนี่ยก็เลยสิบาเลยอ่าไอ้หลออ๋อมะงารู้ဟုတ်တယ်သူ့အခွေဒီငါတို့ကြိုက်တဲ့အနုပညာရှင်တယောက်ရဲ့ဒီအနုပညာကုန်ပစ္စည်းပေါ့ CD ဆိုလဲ CD ဟုတ်လားအဲ့မှထားပါတော့အရင် video ကြီးစစ်အပ်ဒီမှာအိုင်ဂျွန်းတို့ Spotify တို့ကနေပေးမှတ်နေဝယ်ပြီးဒေါင်းလာတယ်အဲ့ဒါတွေလည်းအားပေးရမယ်အခွေလည်းအားပေးရမယ်ဆိုတော့ပရိသတ်တွေပုံများလာတယ်တကယ်တော့အာရှုံးမရှုံးတော့မပြောတော့ဘူးတကယ်တေချာလေးလုံနိုင်ရင်တော့အာမရှုံးမဲ့အနေထားတစ်ခုလို့တော့ကျွန်တော်ထင်တယ်အခုနောက်ပိုင်းပါတော့နည်းနည်းပြန်ပြီးပရိသတ်ကပြန်ပြီးတော့နည်းနည်းပြန်သဘောပေါက်လာတဲ့အနေထားကိုပြန်ရောက်လာတယ်လွန်ခဲ့တ
ဒါပေမဲ့ ICD ကိုဝယ်တယ်အဲ့လိုပြိသက်တွေတွေ့လာကောင်းတာပါပဲဟိုဒီဒီဘက်ခေပေါ့ဒီဘက်ခေအနေထားရဒီဘက်ခေအခြေအနေရဒီလိုလုံးမဖြစ်မဲ့အနေထားဆိုတော့လေလို့လောက်ကြတာပေါ့ကောင်းပါလေတပုတ်ချင်းလည်းကောင်းတာပဲကျွန်တော်တို့ကဆိုလိုဂွေဆိုတာအရင်တော့အိမ်မက်တောင်မဖူးတာမဟုတ်ဘူးဟိုဟာ event light ဆိုတာလေအခုလို single sound နေနဲ့ပဲဟိုခွေတဲ့ပါတီခွေတဲ့ပါနဲ့ထွက်လာတော့ကျွန်တော်တို့တော့တိတ်မထူးဆန်းဘူးဒါပေမဲ့ဟိုကွာဝါးတာကတော့အဲ့လိုတပုတ်ချင်း music video ရိုက်ပြီးတင်တယ်အဲ့ဒါလည်းဘာဖြစ်လဲဆိုတော့ music video ကကျွန်တော်တို့ဒီမှာအမှန်တိုင်းပြောရင် MP3 platform ပဲရှိသေးတယ် MP4 platform မရှိဘူး MP4 ဘယ်မှာရောင်းအောင်မသိဘူးအဲ့တော့ရှိသေးတယ်အဲ့ဒါလည်းမကောင်းသေးဘူးတကယ်တော့အရင်လို music video ခွေပေါ့ကာရာအိုကေခွေပေါ့ဗျာအဲ့လိုခွေဈေးကွက်ကနည်းနည်းလေးတော့မဟုတ်ပါဘူးတော်တော်တိတသာ40လောက်ကြာသွားအရင်တက်လေကျွန်တော်ဖြန့်ချီကျွန်တော်ကိုဖြန့်ချီရအကူကဘာကြံပြီးလဲဆိုတော့ကျွန်တော်အခွေထင်ထားတာတက်ဖို့တွားတယ်ဒါပေမဲ့အဲ့ကောင် VCD ရိုက်ပြီးထုတ်မယ်လို့တိုင်ပင်တော့မလုပ်ဖို့တားတယ်အဲသူကထားပါတော့ CD ခွေတစ်ခွေထုတ်လိုက်လို့အခွေ100လောက်ရောင်းရတယ်ဆိုရင် VCD ခွေက DVD ခွေက50လောက်မရောင်းရဘူးလို့ပြောတယ်အဲ့လို့ဆိုအရင်နှီးရင်းကြောင်ကျွန်တော်က40လောက်กว่า CD တစ်ခွေထုတ်ရတာထားပါတော့ပတ်စံ100ကုန်တယ်ဆိုရင်ကောင်း400လောက်ကုန်ပါအဲ့လို့တော့ရှိတယ်